လာပါအလောင်းဒီမီကောင်းစင်ပေးထားပါဗြိုက်ဇိုဘာနေမလို့ဒိဗေကတုံးသက်ချက်ဆန်းစစ်ချက်အကဲဖြတ်ချက်ပါ ကျွန်တော်တို့ဒီလုပ်ငန်းခွင်裡面မှာဆိုရင်နှစ်စဉ်ဒီမန်နေဂျာတွေကဒီအောက်ခြေကဝန်ထမ်းတွေကိုအပရက်ဆယ်ဖောင်ဆိုပြီးတော့ကျွန်တော်တို့အမြဲတမ်းခေါ်တွေ့ရပါလေ။ရ ෝජ င်တာကဒီလုပ်ငန်းခွင်မှာဒီဒီဒီနေ့တူလှုပ်ထားတဲ့အချိန်မှာသူသုံးသက်ချက်ပေါ့။ဘုမ Trusting နဲ့ဒီ Trust and Community Policy Community Account နဲ့ဌာနေတွေအစဉ်ပြေးမပြီး လုံးဝအဝေးမှသူလောရတာအစဉ်ပြေမပြေသူလုံနေတဲ့အလုံးနဲ့သူရဲ့အရေးချင်းနဲ့အစဉ်ပြေပြေသူရာဓုနဲ့သူတာဝန်ယူမှုနဲ့အစဉ်ပြေမပြေအဲ့တော့သူလုံမှုသူအောင်မြင်အောင်လုပ်ဖို့အတွက်ကျွန်တော်တို့ကဒီဘာရီလိုအနိဒလေဘာရီကုမ္ပဏီဘက်ကဖြစည်းပေးရမလဲသူကဘာရီတောင်းဆိုမလဲဘာရီကြမ်းကြမ်းပေးရမလဲအဲ့ဒီခေတ်မှာ career progression လို့ပြောတယ်သူဘဝရဲ့တိုးတက်မှုတဲ့ဘာရီလိုအပါမလဲအဲ့လိုမျိုးတွေကိုကျွန်တော်တို့ကဒီ appraise လုပ်ကြရတာပါ အခုကျွန်တ <laughs> <laughs> ော်တို့လည်းကျွန်တော်တို့နေဦးဒေါ်လာကြီးစလာလာအခုဆိုရင်ရပ်ပေါင်း300ကျောင်းနေပါပြီ။စေလာတွေကိုဝင်လာပါပြီ။ဒီနေ့ဆိုရင်ဒါဒီဝိုဒီယိုဆိုရင်မတ်၊ပြီမီ၊ဂျွန်၊ဂျူလိုင်း၊သြဂတ်၊စက်တင်ဘာ၊အောက်တိုဘာ၊နိုဝင်ဘာ၊ဒီဇင်ဘာစေလာအတိပါပဲ။အတော့မကြာခင်တစ်နှစ်ဆိုတာရောက်ပါတော့မယ်။ เราอานิจจริอาตาจริကျွန်တော်တို့ဘယ်နေရာမှာစံ point နေရဲ့တင်းနေတယ်လေအားပြင်နေလဲဆိုတော့တောက်တည်တာပါဟုတ်ကဲ့ပါကျွန်တော်တို့ဒီမှာအေးနေပါ ಬಿ အပူမှာဒီတိနှိ3 4ဒီဂရီတွေရှိနေပါ ಬಿ အကြောက်ဒီအဓိကကတော့အေးတဲ့ချိန်မှာဒါကျွန်တော်တို့ဒီအဆုံနေရာရေပတ်နေရာကိုနူတွေတွေဝတ်ထားရတာပါ ကံဒီပါဆီနော်ဒီကျွန်တော်တို့ဟီတာတွေနဲ့နေကြရပါဘို့မြန်မာနိုင်ငံမှာရော AI နဲ့နေနေရတဲ့ဟီတာပို့အားလား၄၄ကိုကျွန်တော်တို့တုံသက်ကြည်ကြနာပါကျွန်တော်ဒီနေ့အပိုင်း၄အများကြီးပြောကြည့်ချင်ပါတယ်ကျွန်တော်လည်းအားနေတယ်ပို့နော်ကျွန်တော်တုံသက်ချက်၄၄ဒီနည်းကိုကျွန်တော်ဒီ question and answer လေးတွေကိုကျွန်တော်လုပ်ပြပါပါ ဒီ channel လေးတွေပေါ့။ငွေတဲစာကြောဘီလိုနဲ့အနိဋ္ဌာကိုရောင်းနေပြီလေဒါမျိုးတွေပေါ့နော်။ကျွန်တော်တို့ရဲ့အနိဋ္ဌာဘီလိုရောင်းနေပြီလေပို့။ဒါလေးတွေကိုကျွန်တော်တို့ကတုံသက်ကြီးခြင်းတာပါ။ တရားယုံရဲ့သဘောတရားကပဲတရားယုံမှာဖြစ်ဖြစ်လीဒီတရားယုံမှာကြားနာပြီးဆိုရင်ဒီဆွဆွဲခံရတဲ့လူကိုတို့ကတရားယုံမှာလာရောက်ဖြေဆိုဖို့တို့တောင်းဆိုมาပဲလीလာပြီးသူတို့တွေ့ဆိုဖို့တောင်းဆိုมาတယ်တောင်းဆိုလုံးမရဘူးဆိုရင်တော့တရားယုံကိုလာလာဖို့အတွက်မြန်မာလူပြောရင်တော့တမ္မာစာခေါ်တာပေါ့เนาะခေါ်စာပေါ့အဲ့ဒီခေါ်စာကထုတ်มาပဲခေါ်ခေါ်စာထုတ်လို့မရတစ်ခါမလာဘူးတစ်ခါမလာဘူးဆိုရင် တို့ဒီနိုင်ငံတကာနဲ့တို့ကြီးတာပြီးပယ်ရန်တို့မျိုးလေးထုတ်ကြင်လဲထုတ်မှာပေါ့နော်ဒါတို့ရဲ့ဘလောက်လုံနိုင်တဲ့အင်အားရှိလေပေါ့အဲ့ဒါမှမှဟူးဇူလဲတို့ဒီနောက်ပိုင်းဒီမြက်ွယ်စီရင်တာမျိုးလေးလည်းရှိရင်ရှိမှာပေါ့ဒါ့ပေမဲ့သေချာတဲ့ခုကတော့ဒီပြရားယုံရဲ့ process စီကိုတို့တို့သွားမှာပါဒီလုပ်ငန်းစဉ်ကိုကျွန်တော်တို့အပြေဝါထောက်ခံပါလိမ့် ICC ကရော ICJ ကရောအာဂျူဒ ినా ကောဘင်ငန်အပြည့်ဒီလှုပ်တဲ့လုပ်ငန်းစဉ်များကိုကျွန်တော်တို့ကတော့အပြေဝါ အပိပါရဲဒါကျွန်တော်တို့သွားနေတဲ့ justice ပါဒါလေတော့ဒီဖြစ်စဉ်တစ်ခုအနေနဲ့အူဆောင်ပြီးလုတ်ပြေးတဲ့လူတွေကိုလည်းကျေးဇူးတင်ပါလေဒါဖြစ်စဉ်တစ်ခုအနေနဲ့ဒါကျွန်တော်တို့ဒီ one one papine ကြရပါဘုဒုနီယာနဲ့တူဘုဒုခခန္ဓာနဲ့ခုပေါ့နော်ဒါတော့ကျွန်တော်အနေနဲ့ဒီလိုပဲဖြေရမှာပဲဒီအဂျင်နီရာတရား young ရေဒီဘလောက်ထိလုံနိုင်စွာရှိတလဲအပေါ်မှာမှတ်တီးမှာပေါ့နော် ICG ICGR ရကြတော့ဒါကုလသမဂ္ဂနဲ့ချိန်ဆထားတဲ့တရားယုံတွေပေါ့နောက်ဆုံးစင်ရတော့အဂျီဒီညာတရားယုံကသူ့နိုင်ငံမှာသူ့စင်စာထုတ်ပြီးသူ့နိုင်ငံကိုလာမရတာသူ့နိုင်ငံနဲ့ဆက်စပ်တဲ့အハ ड़ी သူတို့အဆိုရတယ်ဘယ်တော့ဒီတို့ချိန်ဒီတရားယုံရဲ့ဒီလုပ်ပိုင်း권ပဲပေါ့ဒါကတော့ကျွန်တော်တို့ဖြစ်စဉ်ကိုကျွန်တော်တို့လက်တွေ့တကယ်ပြည့်ပြီးမှပဲကျွန်တော်တို့စောက်ကြည့်ရမှာပဒါမဲ့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ကတော့အားရပါလေအားလဲအပြစ်ပါလေ ကျွန်တေ thin, moo, e ာ်တို့တုန်းသက်ချက်အနေနဲ့ကျွန်တော်တို့ကဒီအပရိစယ်ကိုစဉ်းစားတဲ့အခါမှာကျွန်တော်တို့ကဒီနေ့ဘေးနေရာမှာရောင်းနေပြီလေပေါ့ပစ္စတန်ဘိုက်ကိုရောင်းနေပြီလေပေါ့ဘလောက်ထိအောင်းနေနေပြီလေပေါ့အောင်းမို့ဘလောက်လိုသေးတယ်လေပေါ့အဲ့ဒီတော့ကျွန်တော်တို့မှာအာနေချက်ဒီပါရှိနေတယ်လေပေါ့အာသာချက်ဒီပါရှိနေတယ်လေပေါ့တွန်းရီလောက်မှာကုရဲ့ပြိုင်ဘက်မှာပါအာနေချက်ရှိနေတယ်ပါအာသာချက်ရှိနေတယ်လေဒါရီအလုံးကိုကျွန်တော်တို့ဟိုချင်းချင်းစဉ်းစားဖို့လိုအပ်တာပေါ့ ตารีอารูโหตรงแทจีล่ะบ่ครับครับพี่เมลีพี่ส่งลงลောက်เดตรงแท็จเพียบบ่อ่ะรอไม่ล่วยบ่บางทีเราอายๆวูติบูสรแล้วเลยไม่ล่วยได้มากบ่เพียงนี่ฐานมาผิดแยกณีฐานอย่างกูจีไปเวะตรงแทลูยารอบโหอาจารย์เพียงหรือเลขณีฐานมณีอ่ะผิดที่ที่นี้ที่ဖြစ်นี่ฐานกูจีเนาะยังคงลงณีฐานมาจ้ะรอ 2020နှစ်ခုနေဖေဖော်ဝါရီတရရက်နေ့မှတိုင်ကြရအနေဌာနနေကြည်လိုက်ရတော့ဒီနှစ်တာကအလုံးသူတိုင်မြေပြင်မပါပြီးပြနေလေတို့ရေလုံကြွေးစခန်းနေမှာတို့အကရန်အပြေဝါနေနေရတယ်တို့ကိုယ်တိုင်မလို့မကြုံဘွားနေနေရတယ်တက္ကာဒီကလင်းငယ်များကလည်းဒီဆန္နာပြတဲ့လူတွေကလည်းဆန္နာပြနေစေပြနေတုံးမေပြပူစူးစာနေကြတုံးမေပြောခြင်းတာကလုံနေတဲ့လူကလုံနေကြတုံးမေပြည်သူတွေကလည်း ကမ္ဘာ့ဆောင်ရီမှာကမ္ဘာ့ဆောင်ရီတုံးပဲဒီအဲ့လိုမျိုးလုံနေကြတော့မယ် ICC နဲ့ ICJ ကအကွဲပြားခြားနားမှုက ICC ကရာဇဝတ်တရားယုံမှာ ICC ကကြတော့လေဒီဒီနိုင်ငံတိုင်းနိုင်ငံချင်းကိုစွဲတဲ့တရားယုံမှာ ICC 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 ကကြတော့ဒါကျွန်တော်အကြမ်းဖျင်းទីတာတော့ ICC ကကြတော့နိုင်ငံချင်းထဲဒီရာဇဝတ်ကျွလွန်တဲ့အမှုချင်းကိုစွဆွဲတဲ့တရားယုံမယ်အဲ့တော့ ICC မှာကဒီ အိုင်စီစီမ so, ှာကအထူးသဖြင့်ဒီဒီကဘာလုံးဆိုင်ရာပြစ်မှုအကြီးကြီးတွေကိုစီရင်ကြាច់တာဒါကိုဆိုလိုနေတာအိုင်စီစီကတော့တနင်္ဂနွေကြီးနေနေလေးဆွဲတာဒါကြောင့်အိုင်စီဂျေမှာဂမ်ဘီယာကဆွဲပါတာအဓိကကဒီမြန်မာအစိုးရကိုသူတို့အကြံဉာဏ်ပေးတောင်းတာလည်းပြောတယ်အဲ့ဒီလားကိုသူတို့မတုံ့ပြန်လဲသူတို့မြန်မာနိုင်ငံကိုတရားဆွဲတာဒီဒီဂျီနိုဆိုက်ကိုတက်တက်တရားဆွဲတာမဟုတ်ဘူး ICC တက်တ so ဲ့တရားစွဲမှုဒနိုဆိုက်ရဲ့တရားခံကိုတက်တဲ့တရားစွဲမှုအဲ့နှစ်ခုမတူပါဘူး။ဘာလို့လဲတော့ ICC ကိုတရားစွဲဖို့ကြောက်တာ ICC ကလက်မှတ်မထိုးထားတဲ့ခါကြတော့စွဲလို့မရဘူးဒါလေးရှိသေးတာကို။တို့သိမှမဟုတ်ရင်လေဒီလူကြီးကြီးកောက်စီရနေတာ ICC ကနေတရားစွဲဖို့အမိတ်ထိုးရမယ်။အဲ့ဒါလည်းမဖြစ်နိုင်ဘူး။ဒါမျိုးတွေရှိတဲ့ခါကြတော့ဖြစ်နိုင်တဲ့နည်းလမ်းနဲ့ ICC ကိုတို့ရွှေ့လိုက်တာပဲ။အဲ့တော့ Gambia နိုင်ငံကမြန်မာနိုင်ငံမှာပြစ်ပြတ်နေတဲ့ကိစ္စကိုဖြေရှင်းပေးပါလို့ပြောတာမြန်မာစုရမှာတုတ်ပြန်တဲ့အတွက် အဆိုးရအကျဉ်အဆိုးရအကျဉ်တရားဆွေးတဲ့ပုံစံမျိုးတွေ့တာအများကြီးတော့ဒီဒီနင်းမြအငင်းအငင်းပွားမှုတွေအဲ့ဒါမျိုးတွေတရားဆွေးတဲ့နေရာမျိုးတွေပေါ့နော်ဟိုတွေ့တဲ့ပုံစံချင်းမတော့မတူပါဘူးဒါပေမဲ့ဘလိုပဲဖြစ်ဖြစ်အေးမတရားမှုတော့တရားဆွေးတဲ့နေရာပါပဲ ဟုတ်ชมိုလ်ထုံးကိုနေရာကသူ့အတူတူတို့အသာတို့ပုံစူးစမ်းနေတာအခုမှမဟုတ်ဘူးလေလွန်ခဲ့တဲ့ဖေဗူရီတည့်ရနေတည်းကစူးစမ်းနေတာပဲလေဒါကဘာမှမထူးစမ်းပါဘူးတို့ပဲလာကြူးစမ်းမှာပဲလေဒါပဲတို့ကြူးစမ်းတာမကြူးစမ်းတာကခရက်ဒီရှယ်ကုမ္ပဏီက送ပြန်มาလေတို့လုချင်တယ်လုလို့ရတာမဟုတ်တာအဲ့တော့ကုလသမဂ္ဂနဲ့တနင်္ဂနွေကြီးနဲ့လည်းမတူပြန်ဘူးတနင်္ဂနွေကြီးရဲ့တိုင်တမတ်တေကတနင်္ဂနွေကြီး送ပြန်တာကုလသမဂ္ဂကတော့ကုလသမဂ္ဂရဲ့ လိ <lad> ု Lust ့ဒီလုတ်ထုံလု todavía, to myself, so ံဤတွ so ေနဲ့ส่งဖြတ်တာဖြစ်တဲ့အတွက်မတူပါဘူးမြန်မာနိုင်ငံအနေအားဘရော့အထူးအဆိုပြင်မှာကျွန်တော်လည်းမသိပါဘူးအထူးက credential committee ကဘရော့အစည်းအင္းစားတင်မလဲပေါ်မှာမူတည်ပြီးပဲကျွန်တော်တို့သိရမှာပါဘလို့ဒီမကြခင်တော့အစည်းအင္းစားတင်တော့မယ်အဲ့တော့မတူပါဘူးส่งဖြတ်တယ်လဲဘာပြောမလဲအဲ့ဒီအခြေအချက်မှာကျွန်တော်တို့သိရမှာပါအဲ့တော့အဲ့ဒီအကိစ္စတော့ပူစရာမလိုဘူးလို့ထင်ပါတယ် ကျွန်တော်အမြင်။အဲ့တော့ဒီလုပ်ငန်းစုအနေနဲ့ဟိုကျွန်တော်တို့စဉ်းစားတဲ့အခါမှာဟိုခင်ဗျာကျွန်တော်ပြောသလိုပဲရန်ကုန်မြို့အနေထားပေါ့နော်။ရန်ကုန်မြို့အနေထားကအားလုံးဒီတဲ့အချိန်မြေပြင်မှာဖြစ်နေတယ်။ဒါဆိုတနင်္ဂနွေလုံးနေထားအကောင်စုံနေထားကတော့အားလုံးဒီတဲ့အချိန်ပုံမှန်နေထားမဖြစ်တဲ့နေရာတွေရှိပါသေးတယ်။ဟိုမကွေးစ် change the guy မင်းရည်ကတော့တော့ ကုနေမတိုင်းခင်အနေထားအားရနေပြီတော့ဖြစ်သွားပါပြီအဲ့တော့အဲ့လားလဲသူနေရာသူတနေရာနေစတန်ဘွိုက်တခုကိုရပ်နေပြီပေါ့အဲ့တခါတိုင်းနိုင်ငံလုံးအတိုင်းအတာနေလေကြီးတဲ့ခါကြချင်းနိုင်ငံရေးအရာကိုပိုလီပလာလှုပ်တဲ့လူတွေကအနည်းစုတော့လူอ่ะလွဲရအများစုကမလှုပ်ရဲပါဘူးဒီအများစုနိုင်ငံရေးအသမာဒီလေမလှုပ်ရဲတော့ဘူးပေါ့နော် ဘာပြောလို့လဲဆိုတော့အခုလက်ရှိအနေအထားကဒီနိုင်ငံရေးထမာရီကိုတိုင်ကဘူးကဟိုမပြတ်မသားမရက်ဒီဒယ်လူဆိုရင်လေသူတရင်လူပေါ်ပေါ်တရင်ကြီးတွေမဆွေးနွေးရတော့ဘူးပေါ့ဘာပြောလို့လဲဆိုတော့ပြည်သူကိုဒီပြည်သူကအကုန်သိနေတဲ့အတွက်ပေါ့ဒါနိုင်ငံရေးထမာရီရရှုတာ ကမြန်မာငင်းမှာရှိတဲ့ဒီအဖွဲ့အစည်းတွေအားလုံးနေတာကကြတော့လဲအဲဒါကြတော့အရင်ကောင်းနေဒီအဖွဲ့အစည်းတွေယက်တိမှုတွေအားလုံးကတို့ပြပြသွားယက်တိထားတယ်အဲဒါအပက်ကခြင်းလေဒါကျွန်တော်တို့ဘက်မှာအာသာချက်ရှိတယ်အူจอမတော်နေရကကျွန်တော်မြင်ရတော့ညင်းနေပါတယ်တတိယမြင်းမယ်လို့ကျွန်တော်တော့လုံးဝအပြေဝဒီလက်ခံထားပါတယ်သိပ်ပူစရာမရှိပါဘူးအူจอမတော်နေရက ဒါကာ Hands းဂျီသူရဲ့အနေထားဂျီသူရဲ့အနေထားကငကိုအတိုင်းဒီ390တဲ့အနေထားအတိုင်းကိုပဲဖေဗွေ10ရက်နေ့လွန်ငယ်ရယ်ဆဲလာအနေထားအတိုင်းကိုပဲရှိမြဲရှိနေတယ်ဂျီသူတွေကပို့ပြီးတော့အားပါလာတာပဲရှိတယ်အမလို့အာမရတွေတော့ရှိတာဗောလေဒါတော့ဂျီသူဆိုတာကတော့မြူးမြူး စင်စားတဲ့လူတွေရှိတယ်အတွက်အမြန်နိုင်ခြင်းလည်းရှိတာပဲဖြတ်ချင်းနိုင်ခြင်းလည်းရှိတယ်အချိန် ਈ ရသူရင်ဆိုင်နေရတဲ့အနေအထားကိုအမြန်ဆုံးပြီးဆုံးခြင်းလည်းရှိတယ်တချို့ကလည်းအချိန် ਈ ရရက်ကိုနားလည်ပြီးတော့အချိန်တခုပြေးရမှာဆိုတာကိုသိတယ်ဒါမြေဘယ်လိုပဲဖြစ်ဖြစ်ပြည်သူတွေရဲ့အနေအထားကလည်းအကောင့်လည်းမှာပဲရှိတယ်တပတ်က competitor ရဲ့အနေအထားပေါ့နော်တခက်တပတ်ကပြိုင်ဘက်တွေရဲ့အနေအထားဂျပန်ရှိချင်းများကအနေအထားကတော့ နာထုံးစက်တီပြွေဝိုတီယနေ့အနေထားနဲ့ကြည်ရင်တော့တို့ကနေလေတို့ဘက်က game ချင်းနေလေပြွေဝိင်းစ်အတေးယနေ့ဒီနာထုံးစက်တခုနေပြွေဝိတီယနေ့အနေထားမှာတိုင်းငန်းလုံးကိုတို့ control လုပ်ဖို့စကြိုးစားတယ်ပြောင်းလေးတွေလုပ်ဖို့ကြိုးစားအဲဒီဈာကာလာမှာကျွန်တော်တို့ဘက်ကဟို တဲ့နိုင်ငံလုံးကို thinking ကိုဒီဆန္နာပြပွဲဒီနေအတူမျိုးပြအုပ်ချုပ်ရေးကိုထိန်းထားနိုင်နေ။အရင်နေ့တပည့်ပြတို့ကကွန်ထ ्रोल ပြန်လုပ်ကိုကြိုးစားတဲ့အခါမှာတချို့ဆိုအတိုင်းတာထိတို့ဘက်ကဂိမ်းမော်နော်။ဒီလောဘမျိုး में အကောင်းဘက်ကတို့ဘက်ကနေနေဖြစ်လာတာတော့အမှန်ပဲ။အဲ့ဒီအနေထားကိုကျွန်တော်တို့ကဒီပြန်ဆိုင်ရမှာ။အဓိကအချက်က အားလုံးသိတဲ့အတိုင်းပဲသူတို့ရဲ့ဒီရရှိထ mm. ားမ mm. ှုပေါ့နော်သူတို့ဒီဖိမ့်ဖိန်ထားမှုအချင်းချောင်းနိုင်မှုဖန်စည်းနိုင်မှုတွေကတော့ညာနေတာကြီးအမှန်ပဲဒါတို့ပဲကနည်းနည်းလေး gain ရနေတဲ့အနေထားအဲဒါလေးအမှန်ပါပဲတခါငွေကြီးကြီးပဲက아니다ပြည်နှင်စကိုလေးချောင်းနဲ့တိုက်လို့မရပါဘူးဒါကဘလုံးမှလေးချောင်းနဲ့ပဲတိုက်နေတာပါ စီဒီယာမှာလည်းဒီကြိမ်လုံးလူကြောင်းနေပဲပုံကျဲနေတာပါအမေရိကန်လည်းအာဖဂန်မာတို့လည်းကြောင်းနေပဲပုံကျဲတာပေါ့အနာရမလုံမလုံမြင်ရပါဘူးဒါအစ်တီယာပါအဲ့တော့ငွေကြီးဘဏ္ဍာနေတာပေါ့နော်ဘဏ္ဍာကကြာတော့လေ ဖြစ်ပေါ်တဲ့အင်းအင်းဒီနောက်ပိုင်းမှာကျွန်တော်တို့ပြည်သူဘက်ကအာသာချက်ရှိတယ်ကိုပစံတွေကိုကြိုက်တို့ပြေပြောင်းလှုပ်လို့ရနေရနေပြီးတော့သူတို့ဘက်က control လုပ်တာတွေတဖြည်းဖြည်းများလာတဲ့အခါမှာအုံငွေကြီးရ၊ွှပြောင်းနိုင်တဲ့အင်အားတွေယုံနေလာတယ်ကျွန်တော်တို့ဘက်ကသူတို့တဲ့နာကကျွန်တော်တို့ကိုပြေးဖို့ကံဖို့ထောက်ပံ့မှုဘာလုပ်ဖို့ညာလုပ်ဖို့ပစံတွေမှာသူတို့ဘက်ကခင်ကြွားရတယ်ကျွန်တော်တို့ဘက်ကတနေ့ unbelievable အရ ალი အမှန်တရားတခုပဲတခါစီဘွားရည်နေတာဇီဘွားရည်နေတာကဂျာတော့လေပြီးသူတွေဘက်ကကြည်0ပဲပြီးသူဘက်ကအကုန်လုံးစီဘွားရည်ဂိန်းကဘိုး၂0တစ်တက်ခုနေဘွားမတိုင်ခင်တဲ့ဇာတ်ရင်ဆုံရှုံမှုတွေဟာတောက်လျှောက်ထူကြနေ တ sure ော်က uh ြ uh, ုံမှုရအောင်သောချောက်ထူကြနေတယ်။ကျွန်တော်တို့ဘက်ကပြည်သူတွေကဆုံးရှုံးတာပဲမြားနေတယ်။အမအလုပ်ကိုင်းတွေဆုံးရှုံးတယ်ဝင်းဝေးတွေဆုံးရှုံးတယ်အလုပ်ကိုင်းတာခါတာတွေရှိတယ်။ပိုင်ဆိုင်မှုတွေဆုံးရှုံးနေတယ်။ကျွန်တော်တို့ဘက်ကအဲ့ဒါလေးတို့ဘက်မှာ gain ညာနေတယ်။အဲ့ဒါလေးအမှန်တရားပဲ။အတော်သူရဲ့လုပ်ငန်းတွေကလုံမြေလုံနေနေတော့ပဲလက်ပတ်ုံလည်းမြန်တဲ့အလုံးလေးပဲ။သူတို့စီဝါးကြီးတွေလုံမြေလုံနေတော့ပဲ။အဲ့ဒါလုံနိုင်ဖို့အတွက်လေသူတို့ကစနစ်တကျ နေနေဆဲလာဖို့တော့ပြောချင်တာကနေနေဆဲလာဖို့စနစ်တကျပြင်ဆင်ထားတာအဲ့ဒီရက်ဒီဒဏ္ဍအင်အားပါဝါနေနိုင်ငံကို UNDP Peace Lu Code ဒီဘဝယေလောဂျီအုတ်ထားတဲ့အနေအထားကဘယ်လိုမှကျွန်တော်တို့ကရွေးချယ်စရာမရှိတဲ့အနေအထားမျိုးဖြစ်အောင်ဘယ်လုံငန်မှုတို့နဲ့မကင်းတဲ့အနေအထားမျိုးဖြစ်အောင်လုပ်ထားလိုက်ပြီအဲ့ဒီဘက်မှာကြည့်ရင်လေကျွန်တော်တို့ကထုတ်ဖောက်နိုင်တဲ့အင်အားအားနေလာနေအနေနဲ့ တယ်အမှန်တရားတခုပဲဒါစီဘာကြီးအနေဒါဗောနော်လုံကြုံရေးအနေဒါလုံကြုံရေးအနေဒါကတော့ကျွန်တော်တို့ဘက်ကအာသာတွေတို့ဘက်ကအာနေတွေတို့ကတိုင်းငံလုံးအတိုင်းအတိုင်းထိ ंछ ုံနိုင်ဖို့ကြိုးစားတယ်အဲ့တော့အဲ့ဒီထိ ंछ ုံနိုင်ဖို့ကြိုးစားတဲ့နေရာမှာတို့ဖားနာပြီးစီးတာတွေဥပ္ပဒေအသက်ဝင်မှုလောက်တာတွေတို့လုံနေ ไอ้เท่มามาตะชั่วตัวเนี่ยริวเรารู้เบิกาแพอยู่နိုင်နေပြီအရအမျိုးดิရှိတယ်အนูဒီကစကောင့်စီခိုင်းတာအလုပ်ပြည့်တဲ့တိုင်းဝင်တိုင်းကိုပြည်သူ့နဲ့ပူပေါင်းခိုင်းတာဘူးပေါ့ရဲ့ဒါသူကိုကျွန်တော်တို့ຈစ်ဘောရာပဲရေးอยู่ပါမှာပေါ့အချိန်နေမကောင်းတာမဟုတ်ဘူးအချိန်နေကောင်းပါတယ်ဒါပေမဲ့ ကျွန်တော်တို့အားနေခြင်းအားတာခြင်းတွေကိုကျွန်တော်တို့ကရှင်းရှင်းလင်းလင်းသိထားမှသာလေကျွန်တော်တို့ပြည်သူတွေကဘယ်နေရာမှာကိုအားနေနေအားတာအောင်လုပ်လို့ရမှာလဲဥပမာစီးပွားရေးလုပ်ငန်းမှာဘယ်သူတစ်ယောက်ကအခုလိုအားတာနေတာဖြစ်ရင်ကိုကအဲ့ဒါတွေကိုဝယ်မစားခြင်းနဲ့ကိုက판ပြီးလုပ်ရမှာလေဒါအရှိတိုင်းကိုကသိထားဖို့လိုအပ်တာလေအခုကျွန်တော်ပြောသလိုပဲဟိုနင်းမြေစိုးမုံမှုနင်းပြေစိုးမုံမှုလीနင်းပြေစိုးမုံမှုကကျွန်တော်တို့ဘက်ကအားတာတယ် လူတရားရငံသောဆိုမျိုးတဲ့ကနေပြောတချို့နေရာတွေကျွန်တော်တို့ဘက်ကအာသာမှုရလာပြီအာသာမှုတွေလည်းဖြစ်နေပြီဒါလိုဖြစ်နေတယ်ဖြစ်တဲ့အတွေ့တို့ဒီကနာတော်လေးပြန်သုံးနာတွေဖြစ်လာတာပေါ့ဒါဒါအရှိတရားလေအဲ့တော့နေမြေဆုံမှုမှာကျွန်တော်တို့ဘက်ကအသာရတယ်ကျွန်တော်တို့ဘက်က gain ရတယ်တို့ဘက်ကပြောသွားပြီအာအနေမြေဆုံမှုပဲတစ်ခါစိတ်တဲ့ရေဟာ စိတ်တည့်ရရပါနော်သူတို့ဘက်မှာရှိတဲ့လူတွေရဲ့စိတ်တည့်ရရနဲ့ကိုယ့်ဘက်မှာရှိတဲ့စိတ်တည့်ရရကအဲ့ဒါလည်းကျွန်တော်တို့ဘက်မှာဂိမ်းကဒိဋ္ဌိဂိမ်းကတော့ကျွန်တော်တို့ကတရားနှုတ်ရှိတယ်။ဘာဖြစ်လို့တရားနှုတ်နှုတ်ရှိလဲဆိုတော့သူတို့ဘက်ကလူတွေကလုံရင်လုံရင်းနဲ့ဟိုထိခိုက်မှုတွေရှာတာမှုတွေဖြစ်လာပြီခါじゃရင်မျိုးဘုံမှာရှိတဲ့လူတွေကတော့သူတို့သူ့ကိုသူတို့တားတယ်လို့ထင်ရပြီမြင်တယ်။တကယ်တမ်းမြေပြင်မှာယဉ်ဆိုင်နေရတဲ့သူတို့လူတွေက ปูပြီးတော့ปิゅเล้ဘို့အတွက်냐ล่ะพี่ပြောကျင်น่ะกะตันนิงพอยต์ทุกคู่ကိုมาจากกันยาวดรในญามาอีเอริลูတွေကကျွန်တော်ပျူလဲလာပြီတော့ကျွန်တော်တို့ဘက်ကိုပါလာဘို့တူသူမို့သူတို့ဘက်ကိုမထောက်ခံဘို့ကျွန်တော်တို့ဘက်ကိုပါတာမှာပါတာရင်းကြิบပါဘူးသူတို့ဘက်ကိုမထောက်ခံဘို့ဖြစ်သွားနိုင်တယ်အဲ့ဒါလဲကျွန်တော်တို့ကဂိမ်းတယ်အဲ့တော့စိတ်သက်ရေးရာနေလက်ရှိယဉ်ဆိုင်နေရတဲ့ဒီ appreciate ဘောเนาะအခုကျွန်တော်ကလည်းပြောတယ် appreciate မှာဒီ သူတို့ဘက်ကလူတွေကဒီစိတ်တည့်ကြီးရမှာအသာကျက်အပြေးရှိတယ်သူတို့ဘက်ကလူတွေကသူတို့ခံတာတွေသူတို့ရအလုတ်ရှင်ပေါ့အလုတ်ရှင်ဘက်ကကြည့်သူတို့အလုတ်သူတို့လုပ်မဲ့ဒီသူတို့လူတွေလုပ်မဲ့အလုတ်တွေကိုအလုတ်ရှင်ကအပြေးဝါအကာပါမပေးနိုင်ဘူးလိုအပ်တဲ့အထောက်ကူမပေးနိုင်ဘူးစိတ်တည့်ကြီးရလည်းအကူကြီးမပေးနိုင်ဘူးလိုအပ်တဲ့အထောက်ပံ့လည်းမပေးနိုင်ဘူးမပေးနိုင်တဲ့အခါကျတော့သူတို့ဘက်မှာလုပ်နေတဲ့လူတွေက စိတ်တည့်ပြူလဲလာတော့မယ်။ဥပမာအခုတွားနေတဲ့ခါမှာဥုံမြေပြင်ကသွားတယ်၊ကားနဲ့သွားတယ်ဘယ်လုံးမှသွားမရကြတော့ဘူး။လေပြင်ပေါ်နေချာတယ်။အဲ့ဒါအဲ့ဒီဘက်မှာလှုပ်ပေးနေတဲ့လူတွေအားလုံးပဲကစဉ်းစားကြည့်ရင်သူတို့ဘက်ကစိတ်တည့်ပြူလဲမှုစားပြီ။တခါမြို့တွေမှာရှိနေတဲ့လူတွေလည်းဒီသဘောပဲ။အဲ့ဒီသဘောပဲ။သူတို့ဘက်ကလူတွေကလှုပ်တာလုံနေရတာသူတို့အလုရှင်ပေါ့။ဒါအလုရှင်နဲ့အလိုသမားစဉ်းစားရင်သူတို့ရဲ့အလုရှင်က သူတို့ကိုအပြေအဝါကာကွယ်မပေးနိုင်ဘူး။သူတို့လိုအပ်တဲ့အထောက်အပံ့တွေကိုလည်းအပြေအဝါမပေးနိုင်ဘူး။ပြောချင်တာကသူတို့အစားအသောက်မပေးနိုင်ဘူး။လစာတွေပြေဝါမပေးနိုင်ဘူး၊လိုအပ်တဲ့အထောက်ပံ့တွေမပေးနိုင်ဘူး။လိုအပ်တဲ့အကူအညီမပေးနိုင်ဘူး။သူတို့သူတို့ရဲ့လူုံုံကြီးကအချိန်မရွေး Any as you need. အဲ့ဒါမှညာမရွေး၊ဒေတာမရွေးမှအန္ဒီရှိနေတယ်။အဲ့တော့ကျွန်တော်တို့ဘက်ကလူတွေကကြာတော့ ဒီနိုင်ရှင်လာရင်ကျွန်တော်တို့ဘက်ကဒီလုပေးနေတဲ့ပြည်သူတွေကိုဒီအလုသမားတွေကိုပေါ့ကျွန်တော်တို့ဘက်ကအလုသမားတွေကအပြိ့ဝဆိတ်တဲ့အင်ဟာကောင်းနေလေ။ဘာဖြစ်ဆိုတော့ပြည်သူတွေဈာမှာသွားလာနေသူတို့တဲ့အန်တီမရှိဘူးဆိုတော့သူတို့သိတယ်။ပြည်သူတွေဈာမှာလှုပ်ရှားနေနေလေပြည်သူတွေကအားပေးနေတယ်သူတို့ကစိတ်ဓာတ်တက်ကြွနေဆိုတော့အမှန်တရားပဲ။ဒါကြောင့်ခလေးကြီးရင်းနှီးထိဆန္ဒပြနေတာပို့။အဲ့တော့ แต่เจ้าเปซูรีเนี่ยนี่คือดูดิดูเยก้าวเนี่ยยินส่ายเลยจ้ะเราบอกนะพวกเราก็จะรออะเจวะอาตานี่ล่ะบาเปิ้ลเลยสรอกไอ้น่ะก็เลยบาเนี่ยทบไปเราเจอเราก็จี้ไล่ได้อีกอ่ะจ้ะโกก็2021เฟบวรี10เนี่ยมาโกก็0ตรุก็10อะแล้วตรุที่10ขึ้นนี่ด้วย10เต็มขึ้นบ่ไม่อยู่10นี่90ขึ้นบ่ไม่อยู่เราก็0ขึ้นนี่ด้วย0ก็นี่1ตัวเต็มอ่ะ บราซิลโอ้หนิเต็ดแตยหิละเจรุรัวနိုင်တာပဲကျွန်တော်တို့ကအားတာပါပဲကျွန်တော်တို့ကဂိမ်းရတာပဲအဲ့တော့အဲ့တဲ့မျိုးနီးနဲ့တွက်လိုက်ရင်ကျွန်တို့ကဂိမ်းကြီးပဲဒီဒီဘက်ပါဒီဘက်ပိုင်းမှာဟိုဘက်ကကြတော့တို့တရားကနေတဖြည်းဖြည်းဆုတ်သွားတာဖြစ်လို့တို့တို့ဒီအနေနဲ့ loss ဖြစ်မှာပဲနေမျိုးဆုံမှုတို့ရဲ့ဝန်တန်းတွေကိုတို့ကကားွယ်ပေးနိုင်မှုလုံးจုံမှုတို့ဘွားရဲ့ရှိကြီးအဲ့တော့တခါไอ้ဒီဘက်က career progression လို့ပြောတဲ့အားမျိုး ਨੇ ပြန်စဉ်းစားပြန်ကြရတော့လေကျွန်တော်တို့ဘက်ကလူတွေကဒီကျွန်တော်တို့ gain တွေရလာတာနေအများ career progression စီကျွန်တော်တို့အတွက်အများကြီးအရှိန်အကောင်းနေလာတော့မှာဥပမာငွေတိုက်စာကြုပ်ဆိုရင်ပဲကြည်ကျွန်တော်တို့ဒီငွေတိုက်စာကြုပ်ဒီကျွန်တော်နိုင်ငံမှာနိုင်ငံအတွေ့မိသားစုတစုတစုတွေဂုဏ်သိက္ခာရှိလောလက်မှတ်တခုပြရတော့မှာတော်လိုင်းတစ်ခုမှာအောင်မြင်လာတယ်အောင်မြင်လာရင်ဒီတော်လိုင်းရေးရဲ့ ကွန်မီသားတွေပါနိုင်တဲ့မိသားစုရဲ့ဂုံတိက္ခာနဲ့နိုင်ငံရဲ့ချီတဲ့ဂုံတိက္ခာနဲ့ပတ်သက်တော့မှာသူ့ဘက်ကကြာတော့သူ့ရဲ့ဘဝမှာရေးရှိမှာသူ့ရဲ့သူ쟁မျိုးဆက်ဒီဂုံတိက္ခာကျသွားဖို့ပဲရှိတော့မှာဒါမျိုးတွေသွားတာကျွန်တော်တို့ဘက်ကဂိမ်းရတော့မှာသူတို့ဘက်က loss ပဲသွားမှာအဲ့တော့သူတို့လည်းလူသားတွေဖြစ်တဲ့အတွက်ဒီသူတို့ရဲ့လူသားတွေဖြစ်တဲ့အတွက်သူတို့ဘက်ကစဉ်းစားပရတဲ့လူတွေကစဉ်းစားပုံစဉ်းစားနည်းဒီ ပြပြနေစိတ်တဲ့ပိုင်းဆိုင်ရာပြုလဲမှုတွေစပါပြီ။အဲ့ဒီညမှာတော့ကျွန်တော်တို့ပြကဂိမ်းရတယ်။အဲ့တော့အဲ့ဒီမြို့တွေအားလုံးကိုကျွန်တော်တို့ကျွန်တော်အနေနဲ့အားလုံးဒါအကြံပေး30ချက်ကြည်လိုက်ရရည်။ဒီတစုံလုံးကိုကျွန်တော်တို့ပြန်တိုင်းတာကြည်လိုက်ရရည်။ဟုတ်။စုံလုံးအနေနဲ့ကကျွန်တော်တို့ပြကဂိမ်းမယ်။ဂိမ်းမယ်ပြန်ရရည်။ အဲ့ဘက်တခုချင်းတခုချင်းမာတော့ကျွန်တော်ကလည်းသုံးသက်သွားလို့တခုချင်းမာတော့တချို့နေရာမှာကျွန်တော်တို့ကဂိမ်းမဟုတ်ဘူးနော်သူတို့ပဲဂိမ်းအဲ့တော့အင်တာဗျူးအခွင့်အရေးကတရုပ်နိုင်ငံသားပါပြည်ဥက္ကမမဟုတ်ပါဘူးတရုပ်နိုင်ငံသားပါသူ့ကတော့တရုပ်နိုင်ငံသားကဖမ်းတာစည်းတာတွေဖြစ်ပါသေးတယ်တရုပ်နိုင်ငံသားပါကဘာအဖွဲ့အစည်းတွေမှာတရုပ်နိုင်ငံသားတယောက်ပထမဆုံးပါခြင်းပါပဲ ဒါကားဆိုရင်ဒါလွန်ခဲ့တဲ့နှစ်နှစ်သုံးရာအထိအင်တာဗျူးဥက္ကရာတရုပ်နိုင်ငံပြန်အောင်ပြောသွားပြပျောက်သွားလို့တော့ဒါမှအခြေခြေတစ်ခါကပောင်းကြိုးနာတက်မှုပါလေအဲ့တော့ဒီစုံလုံးအနေနဲ့ជីလိုက်ရင်ဒီသုံးသက်ချက်တွေအားလုံးကိုကျွန်တော်တို့ជីလိုက်ရရင်ကျွန်တော်တို့ဘက်ကဂိမ်းရနေတော့မယ်ဒါပေမဲ့ကျွန်တော်တို့လိုချင်တဲ့ဂိမ်းအပြည့်အဝမရသေးတာပဲရှိနေတယ်ဒါပေမဲ့ကျွန်တော်တို့ဒီ graph မင်းညာထောင်တက်နေတယ်တို့ဘက်ကဒီအကြပဲရှိနေတာအဲ့ဒါတော့အမှန်တရားပဲဒါပေမဲ့ခန္ဓာအတိုင်းမှာကျွန်တော်တို့ဂိမ်းမရသေးဘူး あの、ガナ大名がゲインやぶるで、自分のディニー妙損ね調査に出たから、だこうするのじゃな。あのニー妙損ね調査に出た庭には、うん、あけけで似合いてしてたわ、この。あ、別にね、それはルターで出てる。うん、匂いやれ、泣いやれ、ပြောやれ、騒やれ。うん、エラリとのもてばう。エラリもပြောたばう。 တော်တော့ဘလို့တူဘူးပေါ့เนาะဒါတော့ကိစ္စပါ။အင်းတရားတစ်ခုကကျွန်တော်တို့ကကျွန်တော်တို့ဝန်ကြီးဌာနအကောင့်နေတွားမှာပဲလी။တစုံတစ်ဖွဲချင်းနေနေကတော့ဒါသူ့ဟာသူ့ပေါ့။ဒါတော့မပြောတတ်ပါဘူး။ဟုတ်။အော်အရေးကြီးတဲ့ဒီကိစ္စပေါ့เนาะ။ဒီတွားနေတဲ့နေရမှာဟုတ်။ရိုးရိုးလေးပြောမယ်။တရင်တရင်သူနေနေပြောမယ်ဆိုရင် ဒီငွ them, ေတိုင်းစကြုပ်ကလေသူရတဲ့んတလောက်ຢ່າတာပါဘီဒါကြောင့်သူတို့ဒါဒုစံတိုင်းဒါ first face second face နဲ့သူတို့တွားချင်းလို့ဒါတဆင်ချင်းတွားဖို့အတွက်သူတို့ဒီခဏရန်နာလိုက်တာပေါ့မနေ့ကဒီလူဒီဖွင့်တယ်လို့ပဲပေါ့နေမေးအားလုံးတည်တဲ့အတိုင်းမေးအခုအရာရာအားလုံးကိုဥတီနေတာကဒါရွယွလေးပြောရရင်နေမျိုးစုမှုမှုပဲအ진냐တဲ့အရင်ကိစ္စက များကြီးတုံ့တက်ဆရာမရှိပါဘူး။ဟိုသူတို့ကိုတူဦးချင်းတယောက်ချင်းတရားဆွဲတာဖြစ်တဲ့အတွက်တရားရုံးကအမှန်တကယ်သူတို့ကိုအပြစ်ရှိတယ်လို့စုံဖြတ်ပြီးရဲဒီကိစ္စကိုသူတို့ဖမ်းဆီးအေးအေးယူဖို့ကိစ္စကိုသူတို့နိုင်ငံ liga နဲ့ဆက်သွယ်ပြီးလုံးမှာပေါ့။ဒါရောယူယူလီဘယ်ဒီ။အဲ့တော့တရားရုံးဖြစ်စဉ်တခုတော့ဖြစ်မှာပါ။ကျွန်တော်တို့ကဟို ကနားကျွန်တော်ပြောသလိုပေါ့ဒေနိုင်ငံရူးရူးလေးပဲကျွန်တော်တို့တွေ့ကြည့်အောင်နီမွင်အင်ပါယာကကဘာဘူးတကဘာလုံးကိုလိုက်သိနေတာလေနီမွင်အင်ပါယာဒီတကဘာလုံးကိုလိုက်သိနေတယ်အဲ့ဒီချိန်မှာနီဘွင်အင်ပါယာအင်္ဂလိပ်က ဒါနဲ့အင်ဂျာလူင်ညာစီဘွားရေးအင်ဂျာနီးပညာအင်ဂျာအသာနယ်ကဘာကြီးကိုသိန်တာပဲ။အဲ့ဒီချိန်မှာအသိခံရတဲ့နိုင်ငံတွေကဖွံ့ဖြိုးတိုးတက်မှု gap မဖြစ်နေတာ။ဒါကြောင့်ခံလိုက်ရတာအားလုံး။အဲ့ဒီချိန်ကအင်္ဂလိပ်ကဥရောပကိုလာသိမ်းလို့ပဲရမယ်။ပြည်ပကပဲသိမ်းခံမယ်။အဲ့ဒီချိန်မှာအင်္ဂလိပ်ကသူ့နဲ့အနီးနားမှာရှိတဲ့စပိန်ကိုသိမ်းလို့ပဲရမယ်။နယ်သာလန်ကိုသိမ်းလို့ပဲရမယ်။ဒတ်စ်ကိုဂျာမနီကိုသိမ်းလို့ပဲရမယ်။ အဲ့ဒီညီမအင်္ဂလိပ်ကအင်္ဂလိပ်ကိုပြင်သစ်ကိုပေါ်စပိန်ကိုသေချာချင်းကအင်အား level တူတွေခါကြအချင်းချင်းပတ်ပြီးတိုင်လို့မရဘူးလीဒါကြောင့်တို့ခဏခဏတော့ရံဖြစ်နေကြတာတော့အမှန်ပဲအဲ့တော့ကမ္ဘာပေါ်မှာနိုင်ငံတွေတို့လိုက်ရှာတယ်အဲ့နိုင်ငံမှာအားနည်းတဲ့နိုင်ငံတွေကိုစိတ်အင်အားအသာနဲ့သွားသိမ်းတာအဲ့ညီမဘာဖြစ်မလဲဒီပညာအင်အားအသာစိတ်အင်အားသာ ကွန e e e ah, e ်စာ계산ရတိက္ကစားနဲ့ဘာမှမဆိုင်ပါဘူးဒါတခြားစီပါကွန်စာနဲ့မဆိုင်ပါဘူးအဲ့တော့အဲ့ဒီအဲ့ဒီအင်အားအတာတွေ ਨੇ သွားလုတဲ့အချိန်မှာထုံးစံတိုင်းပေါ့အဲ့ဒီဆင်းရဲတဲ့နိုင်ငံဒီမှာကဘရင်စက်လက်တွေ ਨੇ ပျော်မွေ့နေလို့လက်နဲ့လည်းမရှိလက်နဲ့လည်းမရှိတကယ်မှအချင်းချင်းလည်းရန်ဖြစ်ဗာနီးပညာမှလည်းမရှိပညာလည်းမတက်တဲ့ခါကြတော့ သူတို့ကဒီ ibuya အိမ်လေးအကြောင်းပြပြီးတော့နေမည့်ဆုမှုပြပြီးတော့ဒီလက်နက်အင်အားနဲ့ဝင်လာတာပဲအမဲကတော့ကိုလိုနီဆိုတာလဲလက်နက်နဲ့ပဲလာသိမ်းတာပဲစက်စက်တက်နဲ့လာတယ်ကို့စီမှာသူတို့မှာအမြောက်တွေအချင်းတက်နေပို့ကို့မှာဒါပဲရှိတယ်အဲ့တော့ခံမပြစ်နိုင်ဘူးခံမပြစ်နိုင်တဲ့ခါကျတော့သူတို့ကရွာသွားတာပေါ့လွယ်လွယ်လေးအဲ့မှာသူတို့ကလှေကြီးနဲ့ဝင်လာတယ်လှေကြီးနဲ့သိမ်းလာတော့ကိုကရွာသွားတာပေါ့အဲ့တော့ရွာသွားတဲ့ခါကျတော့ဒီအင်္ဂလိပ်အောက်ကဒီကိုလိုနီဖြစ်သွားတဲ့နိုင်ငံတိုင်းမှာအဲ့ဒီလူတွေက ဂုလိုပဲအင်အားအသာနေပဲဇီဝ ائي အင်အားလက်နေအင်အားခင်းချုံမှုအင်အားအသာနေပဲခင်းချုံထားပြီးနိုင်ငံတည်လွတ်လပ်ရေးရခဲ့တာပဲဘာဖြစ်လို့ຢာတာလဲစိတ်ကြံနေပဲຢာတာလေပြည်သူရဲ့စီလုံးညီညွတ်မှုနဲ့ຢာတာလေအုတ်ချုတ်လို့မရအောင်မပူပေါင်းမဆောင်ရွက်လို့ຢာတာလေ ဗြိတိန်၊အိန္ဒိယ၊လောလည်ရေးဘဲကြီးကြီး၊မြန်မာလောလည်ရေးဘဲကြီးကြီး၊စင်ကာပူ၊မလေးရှားလောလည်ရေးဘဲကြီးကြီး၊ဖိလစ်ပင်းလောလည်ရေးဘဲကြီးကြီး၊လောလည်ရေးတိုက်ပွဲတွေမှာအားလုံးဒီအဲ့ဒီချိန်မှာရှိတဲ့လူတွေအားလုံးဒီအဲ့ဒီပြန်လေလောလည်ရေးလုတ်တဲ့လူအားလုံးဒီလည်းနဲ့အင်အားမရှိပါဘူးဘယ်လိုလုပ်ရှိမလဲဒါပေမဲ့အဲ့ဒီချိန်မှာပြည်သူတွေအင်အားနဲ့အားလုံးကစန့်ကျင်နေအုပ်ချုပ်လို့မရအောင်ဖြစ်တယ်ပြီးမှနိုင်ငံကြီးကစားတော့တာပဲဒီ တလုံး ये လုတ်တဲ့လူတွေ ਨੇ గబ အခင်ချင်း ਨੇ အဲ့ဒီနိုင်ငံကြီးမှာဖြစ်နေတဲ့အခင်ချင်း ਨੇ ကိုယ်မှာရှိတဲ့ရပိုင်ခွင့်ကိုယူပြီးတော့ဒီတန်ရေးတမန်ကြီးကစားပွဲနဲ့ గ ဘာကြီးကနိုင်ငံကြီးမှာလွတ်လည်ရေးရကြဟာပြောချင်တာကဘလောက်အင်အားသာတဲ့လူပဲအဖြစ်ဖြစ်အချိန်တန်မှာသူတို့ဘက်ကဆုံးဖြတ်မှုတွေဖြစ်လာပြီးသူတို့တွေပြည်သူတွေလည်းလက်မခံတော့ဘူးအုပ်ချုပ်တာမခံတော့ဘူးသူတို့လည်း control လုံးလုံးမရတော့ဘူးဆိုရင်နောက်ဆုံး ဘလို့ဘလို့ထပောက်မှာမရှိဘဲ ਨੇ တို့တွေဟာနောက်ဆုံးလွတ်လပ်ရေးပြေးခုပြရတော့တာဒါကဘာကြီးကတကယ်ဖြစ်ခဲ့တာပဲအဲ့ဒီတည်းမှာမှာဒါဂျပန်ရဲ့ဖြစ်စဉ်ကဒါအလွယ်တကူသိနိုင်တယ်ဂျပန်သည်တကယ်စိတ်အင်အတာ ਨੇ တရုတ်လူနိုင်ငံကြီးဝင်ထုံပြလိုက်တာပဲဒါပေမဲ့တိတိတစ်ချိန်မှာတရုတ်ကိုသူပြန်ပြရတာပဲမပြေးလို့မရဘူးဘာဖြစ်လို့ဆိုတော့စိတ်အင်အတာ ਨੇ ထိန်းနေဆိုတာခဏပဲထိန်းလို့ရတာ ကနာပဲလို့လူရတာလीသူအုတ်ချုပ်နေတဲ့နေရာမှာရှိတဲ့ပြည်သူကလက်မခံဘူးဆိုရင်ဒါအများကြီးဖြစ်ရှင်းစရာရှိနေဘုပြောချင်တာကဒီဒီပြောချင်တာကဟိုအိတ်တိတ်အိမ်မှာမိသားစုသူကိုအုတ်ချုပ်တို့လိုပဲဆွေမျိုးသူစုကိုအုတ်ချုပ်တို့လိုပဲအဲ့ဒီအုတ်ချုပ်ခံတဲ့လူတွေကလက်မခံတော့ဘူးဆိုရင်ဒါအများကြီးပြဿနာရှိတာပဲအဓိကရပ်ပြည်သူပဲဒီရှုတော့ကပဲကျွန်တော်တို့ကသွားမှာ အလုံးကြီးနေအလုံးသေးလုံးနေအလုံးကလည်းမှန်မှန်ကန်ကန်စဉ်းစားနိုင်မှန်ကန်ကန်ပဲမှာရက်တည်ရကျွန်တော်တို့ဒီဘယ်လိုမဆုံးနိုင်ကိုနိုင်မှာနိုင်ကိုနိုင်ရမှာပွေဒါပေမဲ့အဲ့ဒီနေရာမှာကဘာနဲ့မတူတဲ့ဒူတဲ့ကဘာစစ်မတူတဲ့အနေထားတဲ့အရောနီးပညာအပြောင်းလဲတွေအများကြီးဖြစ်နေတယ်ကဘာရအတန်အေးတမှန်ရတွေအပြောင်းလဲတွေအများကြီးဖြစ်နေတယ်အဲ့ဒါတော့ကျွန်တော်တို့လက်ခံအောင်မှာအဲ့ဒါနဲ့အတူကျွန်တော်တို့ကသဟာဇာဒါဖြစ်အောင်တွားပြီးဆိုရင် ကြုံနိုင်ုံနိုင်မှာဒါပေမဲ့အခုအနေထားဒီ19ရာစုအနေထား20ရာစုအနေထားဆိုရင်တော့ကျွန်တော်တို့ကစိတ်ပူစရာပဲ19ရာစုရဲ့ကမ္ဘာအခင်းချင်းဓိပညာအခင်းချင်း20ရာစုရဲ့ကမ္ဘာအခင်းချင်းဓိပညာအခင်းချင်းဆိုရင်တော့ဒီတော်လိုင်းရေးကိုကျွန်တော်တို့ကစိတ်ပူစရာပဲဒါပေမဲ့21ရာစုမှာရှိတဲ့ကမ္ဘာအခင်းချင်းဓိပညာအခင်းချင်းပြည်သူများရဲ့စိတ်ဝင်စားမှုတွေအများကျွန်တော်တို့ဒီ ဘယ်လို ID တွေကနိုင်နေပြီဒါ။ဘာကြီးလို့လဲဆိုတော့အဲ့ဒီ legitimacy ဆိုတဲ့ငိမ့်ကျတဲ့ပြည်သူတွေရဲ့မဲကိုသူတို့ဘယ်လိုအင်အားဘယ်လိုလက်နဲ့ဘယ်လို nuclear လက်နဲ့မှကျွန်တော်တို့ကဖယ်ရှားလိုမြောက်အရောက်ကိုကျွန်တော်တို့ကပြပြဖို့ကခြင်ဆွဲထားဖို့နဲ့ယုံကြည်ထားဖို့ပဲလိုတာအဲ့ဒါဒီကျွန်တော်တို့သွားမယ်တကယ်မင်းမဲလုံးနီးနေမှာကျွန်တော်တို့ဒီ တို့ဒီအခြေမေးပြန်ပေးတာကိုလက်မခံဘူးဘယ်လိုနီးနေမှာကျွန်တော်တို့ရဲ့တစိုက်တုံထုထားတာကိုပယ်ဖျက်တာကိုလက်မခံမှုဆိုတဲ့ဘက်ကနေကျွန်တော်တို့သွားဟူသွားမှာပြောကျင်နာကအဲ့လိုသွားလိုက်တဲ့အတွေ့အန်ဒီအရေးကြီးတာကိုပြောကျင်နာမဟုတ်ဘူးစီအပီအရေးကြီးတာကိုပြောကျင်နာမဟုတ်ဘူးပြဒူရဲ့လက်အဒီညီညာတဲ့နီးနေကျွန်တော်တို့ပြေရှင်းနေတာဆိုတော့ကျွန်တော်တို့ခြိုက်ဆုပ်တာပို့လို့တယ်အဲ့ဒီနီးကိုကျွန်တော်တို့ကစိတ်ရှော့သွားအောင် lambda khan la ao ah da le pii daw ma bi pii daw ma pii paw san myo phit ao thuru ba ga ni myo zon ne lo ma byo chin na ga thagwa 90 ya lat ko kain swe tha de a twae thuru ba ma lo lo mya ga de lo be a khu di 2020 ya lat ko chano lo kain se tha de ywe thuru ba ma lo lo mya pu a ra aman be ba myi lo ga ba ji ga 27 ya zu de ma a pyaung le phit ni bi jan ne kai sa ga တနေ့ကိစားကကျွန်တော်ပြောသလို27ရာစုမှာရှိတဲ့ဤပညာအပြောင်းလဲနဲ့ကျွန်တော်တို့ဒီတစ်စင်းချင်းတစ်စင်းချင်းမိုင်းဆုံးတွေကိုဖျက်သိမ်းရမှာ။အဲ့တော့ကျွန်တော်စနကျွန်တော်စောစောကပြောသလိုကျွန်တော်တို့ကအားနေကျအားသာကျတွေကိုအမှန်တတိုင်းကျွန်တော်တို့ကသုံးသက်နိုင်မှသာလေကိုအားနေကျဖြစ်တဲ့ဥမာစီးပွားရေးမှာကျွန်တော်တို့ရှုံနေတယ်အဲ့ဒါအမှန်ပဲ။ဘဏ်လုပ်ငန်းတွေမှာကျွန်တော်တို့ရှုံနေတယ်အဲ့ဒါအမှန်ပဲ။အဲ့ဒီကုကိုကျွန်တော်တို့က गेम ပြန်ဖြစ်အောင်ဘယ်လိုလုပ်မလဲဆိုတာအားလုံးကဝိုင်းစင်စားဖို့လိုအပ်တယ်။စစ်ပွဲလုပ်ငန်းတွေမှာအတက်နိုင်ဆုံးမပူပေါင်းဘူးမဝဲဘူးသူတို့နေရာတွေမှာဈေးဝယ်ဘူး။ဒီအင်္ဂလိပ်ခေတ်ရာဆိုရင်တော့ဒါဒီဟိုဘယ်လိုလုပ်မလဲအမျိုးဘယ်လိုလဲဒီကိုတိုင်းရင်သားပစ္စည်းတွေကိုပဲအားပေးဖို့ပေါ့။ရေတွင်းပစ်ကိုအားပေးဖို့သဘောမျိုးပဲ။ဒါမျိုးနှီးတွေ ਨੇ ကျွန်တော်တို့ကဟိုဒရုတ်သူတို့အချိုးစစ်ပွားကို အပိတိုင်းအပိတိုင်းတို့တို့အကျိုးမြတ်တပြားရတိုင်ရတိုင်ရတိုင်တို့ရဲ့ကျွန်ပိုင်ရှင်စနစ်ကြီးကိုတဆက်ကံတဆက်ကံတည်မဲအောင်ကိုကူညီပေးတယ်လို့မျိုးဖြစ်နေတဲ့ဆိုတဲ့အထွေမျိုးပြီးသူတွေအားလုံးမြင်လာအောင်ကျွန်တော်တို့ကရှင်းပြဖို့လိုအပ်တယ်။တို့တို့တပြားတပြားမြတ်သွားတိုင်းအဲ့ဒီတပြားမြတ်တပြားဒီတို့ရဲ့ကျွန်ပိုင်ရှင်စနစ်အခုကျွန်တော်တို့မလို့ခြင်းနဲ့စနစ်ကြီးတဆက်ကံပို့ပြီးအသက်ရှင်သွားမယ်ဆိုတာကိုကျွန်တော်တို့ကသဘောပေါက်ဖို့လိုအပ်တယ်။အဲရကကျွန်တော်တို့ရဲ့အကောင့်ဆုံး ငင်ကြရင်လေမီးလမ်းပဲကိုယ်ဝယ်ကမဖြစ်တာလီကိုသွားမဖြစ်တာလီကိုဒီရုပ်ရှင်ဝင်ကိုကိုကြည့်မဖြစ်တာလီတို့ငင်ကြတာဒီအမှုပညာရှင်လီကို цо ကားနေတာမဟုတ်ဘူးဒါပေမဲ့ဒီရုပ်ရှင်ဝင်တွေကဒီသွေးမိုင်ရှင်ကြီးများနဲ့ဒီခရိုနီတွေကပိုင်ဆိုင်နေတယ်သူတို့ ਨੇ ပတ်သက်လူပိုင်ဆိုင်ရင်သူတို့ရရှိတဲ့အကျိုးအမြတ်တပြားတိုင်းတပြားတိုင်းသူတို့အတက်ရှင်ရက်ဒီဥပ္ပုအတွေ့ တဆက်ကံပူသွားမှဖြစ်တဲ့အတွက်ဒီရုပ်ရှင်မကြည့်ရလို့လဲပါမကြည့်ဘူးပေါ့ဗျာ။ဒါမျိုးပြောချင်တာ။ဒီပစ္စည်းမျိုးလောက်မှာမကြည့်မိုးဘူးပေါ့ဗျာ။ဒါလို့ဆိုလိုချင်တာ။ဒီမျိုးကြီးတွေနဲ့ကျွန်တော်တို့ပါဝင်ပို့လို့ရတယ်။ဒါကျွန်တော်စီးပွားရေးမှာဘန်ဒီထိုးလီလောက်ပဲ။ဘန်လုပ်ငန်းကအဆင်မပြေတော့ဘူး။အဲ့ဒါဆိုကျွန်တော်တို့မပူပါအောင်လုပ်မှာရှိမှာပေါ့။ဒါမျိုးတွေကိုကျွန်တော်ဆိုလိုချင်တာ။အဲ့လိုမျိုးကြီးတွေကနေပြီးတော့ဟို ဒီအမှန်ကဟုတ်ပါတယ်အဲ့ဒီဘုံပုဆန်တချို့ဘန်တစ်ခုကပြန်အမ်းမယ်လို့ပြောပါတယ်။ဘာပြောလို့ဆိုကျွန်တော်ပြောရဲဘလက်ဒီဘလက်လစ်ကိစ္စပဲ။ဒီငွေွှဲရဲ့ကိစ္စအဲ့ဒီကိစ္စအဲ့ဒါ၄ရှိနေလေ။တချို့ဟာဒီကနာမည်ကြီးဖြစ်နေလေ။အဲ့တော့ဒီကိုကိုကိုလွှဲလိုက်တဲ့ပုဆန်ကိုပုဆန်ကိုအပြင်ပြေးမှာပါ။ဒါပေမဲ့အဲ့ဒါလေကျွန်တော်တီးသလားအများကြီးမဟုတ်ပါဘူးဘန်တစ်ခုပါ။ ကျွန်တော်တို့ရောင်းရငွေအားလုံးရဲ့တိရဂဏန်းလောက်ပဲရှိတာပါအများကြီးမဟုတ်ပါဘူးကျွန်တော်သိသလားဒီလုပ်ငန်းတွေအရတော့ပြန်ရမှာပဲလीဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့လူလာနေတဲ့ sanction ကလည်းဒါခုကိစ္စအတွက်လဲတာနည်းနည်းနောက်ကျလာဖြစ်တာပဲ sanction ရှိနေတယ် sanction ပြဿနာရှိတယ်အဲ့တော့အဲ့ဒါလည်းကျွန်တော်သိသလောက်ဒီကျွန်တော်တို့ရောင်းရငွေအားလုံးရဲ့တိရဂဏန်းလောက်ပါပဲအများကြီးမဟုတ်ပါဘူး လည်းဘူးတူမှလည်းမစုံရှုံမပါဘူးကိုပစံကိုပြန်ရမယ်ပြီးတော့နောက်ပြီးတော့အဆင်ပြေတဲ့ဗန်တစ်ခုကိုပြန်ပေးမှာပေါ့ဒါကဘယ်လိုဆိုလို့နေမည်ဆုံးမှုကျွန်တော်တို့ဘက်ကအာသာနေပြီပို့ပြီးဆုံးမှုလားဝိုက်ကူညီရမယ်ဒါကဘယ်လိုဆိုလို့အမျိုးမော်အပိုင်းလေးတွေအပိုင်းလေးတွေပြောမယ် darwin me chonaru a lu lak khan tha bu lu da ga da myo de pu pu le ma cha pya ye de ka cha lu le sait ta ja thaw me so de a myin ne chonaru dolan yi ta khu ko lou lu mya bu kham ya a lu le o mo di mo di pay me mo di pay me so de ma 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 kan ne ni ne mo di pay lo mya bu kham ya chonaru da o so lo chin da chonaru di nai on thaw ma phit de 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 cho ha de a lu wa a mhan tai chonaru cha pya bi a de ha de a na che a tha che sha bi ma chonaru thaw lu ya ma ni တ ாக்கு လဆိုလိုခြင်းနာအဲ့ဒါကိုသူဒီကြကျွန်တော်တို့ကလက်ခံတာဘူးလို့အားတယ်။တ ாக்கு ကျွန်တော်ကပြောခြင်းနာပါ။ဒါပေမဲ့တေးချာတစ်ခုကကျွန်တော်တို့ဒီတောင်တိတ်ကိုပဲတက်နေတာ။ချားရဲကြီးဒီလဲနေတာ။အဲ့ဒါအမှန်တရားပါ။အဲ့တော့ကျွန်တော်တို့ပြည်သူတွေကကျွန်တော်အပါဝင်ပေါ့။ရုံတယ်။ဝိုင်းလို့မှာအကြဉာဉ်ပေးမှာအကောင်ပြောမှာ ဟိုကောင်းတဲ့ဘက်ကပဲစဉ်းစားမှာတကုတ်ကျွန်တော်ကပြောကျင်တာပါအဲ့တော့ဟိုတရင်သူတရင်ဦးအနေနဲ့ပြောဖို့ပြောเสียရကဒီဥရောမထုံးကိစ္စကျွန်တော်အမြင်ကပူเสียရမလို့ဘူးဟိုပြောကျင်တာက ดีตัวไลน์เดียวคู่บ่เนาะตัวไลน์เดียวคู่กะโอ๊ะอ่ะมาย้ายซ ổng ไปในงานมาเพิ่นไปตัวไลน์เดียวไปเป็ดๆบ่เนาะบีฑูนี่กะซีเย่จ๋าดาอ่ําแม๋บีฑูนี่ยะอลุกายไม่ใช่ดาอ่ําแม๋อ่อซอซอเอาตะอยากดีดาวะจังตะคาได้ไทโลไปบี่เอเมตุ๋หาเอาไปจังเผชิญไป လူတွေ90000တမင်းဆိုင်တွေမှာတမင်းဆားနေတာကြော်လန့်ကြီးတောင်မဟုတ်ဘူး290ကျွန်ပိုင်းရကြီးမြတ်အသုံးမချလို့90000မှာတမင်းဆားနေရတာသူရူကောစကဟောပါလေဒါကြတော့ကျွန်တော်အခါလေးဟိုက်လုံးပလိုက်တာဒါ Facebook နဲ့မดูပါဘူးသူက YouTube ကဒါမဲ့စိုးလို့နေတာကစိုးလို့နေတာက လူတွေရှင်ရနေတာတော်လိုင်းအကြောင်းမဟုတ်ဘူးအဲ့လိုရှင်ရအောင်လုပ်ထားတာကจุမိုင်းရှင်ကြီးတွေအဲ့လိုရှင်ရအောင်အနာသင်းလေတာအာရာပြလူတွေဘာလို့ရှင်ရနေကြရလဲဆိုတာတူတစ်80စိတ်ရှိလှစီအုပ်ချုပ်ခွင့်ရခဲ့တာပဲလေလူတွေမရှင်ရအောင်ဘာလို့သူတို့မလုပ်နိုင်ကြလေသူနီလကောင်မေ လူတွေမစင်ရဲစေချင်အလောက်ကောင်လိုမှတ်ချတတ်စေချင်ဒါကြောင့်အာဏာသိမ်းတယ်ပြည်သူကိုကြည့်ရင်အခုမှပြည်သူတွေလမ်းမမှာထင်းင်းဆားနေရတာပြည်သူတွေအခုမှဒုက္ခရောက်နေတယ်ဆိုတာမျိုးနေတယ်ဆိုက်ွားဝါဝင်လို့မရဘူးအဲ့လိုမျိုးဖြစ်အောင်2.90လုံးသူတို့လှုပ်ခဲ့တယ်အဲ့ဒီအပြင် အနာသင်လည်တာအနာသိဒီပြဿနာဝင်တော့မှာသလိုလူတိုင်းသိပြီဒါဗာပြုတ်လို့လေအများစုရဲ့ဆန္ဒကိုစန့်ကျင်ရင်အများစုကသူဆန္ဒကိုသူပြန်ထုတ်ဖို့ပြောမှမယ်အဲ့ဒီချိန်မှာဒီပြฏิပကဖြစ်မှာပဲပြောချင်တာကဒီပြฏิပကကိုဖန်တီးထားတာကျွန်တော်တို့တော်လိုင်းရေးဘက်တော်သားတွေမဟုတ်ဘူးအန်ယူဂျီမဟုတ်ဘူးစေကောင်စီကိုတိုင်ဖြစ်နေတာပြောချင်တာကဂျိုပိုင်ရှင်ကြီးများကိုတိုင်ဖြစ်နေတာဒီဂျိုပိုင်ရှင်ကြီးများကိုတိုင်ဖန်တီးနေတာ ရနေပြီလေသူတို့ဆက်ဖန်နေနေတော့မယ်တိပပြောချင်တာအဲ့ဒါကိုပြောချင်တာပြည်သူကိုကြိတယ်ပြည်သူကိုဖြစ်တယ်ဆိုရင်ဒီလိုပြန်တယ်ပြည်သူကိုချစ်တဲ့အစိုးရဆိုတာပြည်သူတွေအုပ်ချုပ်ပြည်သူတွေခန့်လာတဲ့အနောက်နိုင်ငံအစိုးရဟုတ်ကြည့်ဒီမိုကရေစီအစိုးရတွေဟုတ်ကြည့်ဗာဘီလိုလေ ပြည်သူကိုပဲအများအမ်းကြည့်ပြီးအုပ်ချုပ်နေတဲ့အတွက်အိမ်နိုင်ငံဒီမှာခဏလို900တိုင်းမဟုတ်ဘူးねကို့အိမ်မှာကိုစားလို့ရ900နဲ့ဆိုတာမလို့ဘူးအစိုးရပြည်သူတွေဒုက္ခရောက်ရင်အစိုးရကအင်္ဂလိပ်ကပြေးတာတာကိုထုတ်မပြောရင်ကို့ကိုအစိုးရကထောက်ပန်တာဘာလို့မတော်မသိဘူးဘူယဲစင်မြရူကော့စ်ထ ्रु ဘေးအဲ့တော့တို့ရူကော့စ်ရှိနေတဲ့အတွက်ရူကော့စ်ကိုဖယ်ရှားဖို့စူးစမ်းနေတာ အလား LD ကိုကျွန်တော်ဖြေချပေးနေတာဒါပေမဲ့မရှိတော့ပါဘူးကျွန်တော်သူ့ကို hide လုပ်လိုက်ပြီကြွချင်တာကမမမကံနေနီးဒီနေပြည်သူကိုလာပြီးပြောလို့မရဘူးပြည်သူကသိကုန်ပြီဘာဖြစ်လို့လဲဆိုတော့အချိန်စားတာ2.90ဆိုတာနည်းနည်းလေးမဟုတ်ဘူးခင်ဗျအလွန်အမင်းကြားတဲ့အချိန် Hope out ပဲ Hope out အဲ့ဒါအမှန်ပဲ အဲ့နာရောစကူ NCA မှာပြောသွားတာအဲ့ဒါအမှန်ပဲအဲ့ဒါအမှန်ပဲအဲ့တော့အဲ့ဒါကတူကိုးကိစ္စပါလေကျွန်တော်တို့တို့ကျွန်တော်တို့ဘက်ကကိစ္စကကျွန်တော်တို့ကိုယ်ကကိုယ်စဉ်းစားရမယ်ေကျွန်တော်သုံးသပ်မှုတွေကိုကျွန်တော်မှန်မှန်ကန်ကန်သုံးသပ်မယ်မှန်မှန်ကန်ကန်သုံးသပ်ပြီးတော့ဒါကျွန်တော်လဲဆွေးနွေးတာပဲလေကျွန်တော်ပြောတာလဲအားလုံးမှန်မယ်လို့ကျွန်တော်တခွောမှမပြောပါဘူးကျွန်တော်မြင်တာလေးတွေကိုကျွန်တော်ဆွေးနွေးပြတာဝင်ပြီးတော့လဲဆွေးနွေးလို့ရပါဗျာအဲ့လိုမျိုးနေနေ ကြာက <laughs> ျွန်တော်တို့ရဲ့အားနေချက်ဟုတ်ပါတယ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 ်သူတို okay, ့တွေကအတက်စီးတွေကနေပြီးပြီးတော့ပြည်သူတွေကိုသူတို့ကိုမြှော်ပြီးတော့ဟိုဖျားဖျားထုနေအောင်လုပ်နေတာပါ။ဟုတ်ကဲ့ဘာမီ့စ်အပ်ဒိတ်လေးမထူးခြားသေးပါဘူးသူတို့ဒိတ်မပြောသေးပါဘူး။ဟုတ်ပါတယ် အိုးကျွန်တော်တို့ဒီပိုစီအစိုးရတွေမှာကျွန်တော်တို့ဘောရီဂျာဆွန်တို့ဒီမဆာတိုနန်ထွန်းတို့ကဟိုပြည်သူစိုက်တဲ့ဟာပဲရွေးပြောရတာပါ။တောက်သူအဲ့ဒီတဲ့နိုင်ငံကြီးကစားတာပြည်သူမကြိုက်မယ်။အခုဘောရီဂျာဆွန်ပဲကြိုက်။ Omicron နောက်ဆုံး update ။သူပြည်သူက Christmas ပိတ်တာမကြိုက်ဘူး။ဒါသူနိုင်ငံကိုသူတို့ Christmas မှာနေချင်တာ။အဲ့တော့သူ Christmas မှာပိတ်ရအောင်သူနေမျိုးစုံနဲ့ပြတ်ပြောနေတာ။ဒီရူးရူးလေးပဲနော်စီးပွားရေးငိုင်းရမယ်ကိစ္စမဟုတ်ဘူးနော်။ Christmas ဒါဖြစ်ကရစ်စမတ်ပွဲမှာတို့ဒီ UK ပြည်သူတွေအများစုကမကြိုက်ဘူးအထူးသဖြင့်သူ့ကိုထောက်ခံနေတဲ့လူတွေကမကြိုက်ဘူးသူတို့ကခရစ်စမတ်ပါတီလုပ်နေတာမိသားစုထင်မစားဘဲလူစုတော်ကိုပိတ်တာကိုမကြိုက်ဘူးအဲ့ဒီတော့သူဒီနီးမျိုးစုံနဲ့ပတ်ပြီးတော့ဥပြောနေတာမနေ့ကဆိုရင်ကျွန်တော်တို့ UK ဝင်ကြီးချုပ်ကဒီဒရင်းစာရှင်းလင်းပွဲထက်လုပ်တယ်ဒီကျွန်တော်တို့ဒီဘူဆာကိစ္စကိုသူကသုံးတယ်တမကသူ့ရဲ့အငင်းပွားချက်တစ်ခုလေးကိုလည်းကျွန်တော်ပြောခြင်း โอไมครอนกาโอไมครอนกาလက်ရှိကာဝယ်ဇီးတွေကို अफेक्टिवनेस မို့เนาะထိရောက်မှုကိုအားနည်းသွားအောင်လုပ်နိုင်တယ်။ဇာတူပဲအာဂူမန့်ကပါလေ။အဲ့ဒီโอไมครอนကိုကိုယ့်ရဲ့ကာဝယ်ဇီးကိုကိုယ့်ရဲ့ကာဝယ်ဇီးကိုအားနည်းအောင်သူကတိုက်ဖြတ်နိုင်တယ်။ဒါပေမဲ့ UK အစိုးရเนี่ย ယူကေအစိုးရနဲ့ယူကေသိပ္ပံပညာရှင်တွေကပြန် argument ထုတ်တာကငါတို့ငါတို့နိုင်ငံသားတွေကိုဘူဆာလို့ခေါ်တဲ့တုံးချေမြောက်စေးထိုးထားပြီးခုကဲအပြည့်နဲ့ရင်ဆိုင်မယ်ဆိုရင်အဲ့ဒီ oh my krung ကကာဂဝဲဇီကိုအားအနေအောင်လောက်တာဘူးငါတို့ကအဲ့ဒါကိုပြန်ကန့်အမယ်ဆိုတဲ့ argument နဲ့ယူကေကအခုတွားတာ အမန်ကကျွန်တော်ပြောသလိုပဲဆော့ပါวะပဲဒါအတွေ့ခော်ပဲ။ Omicron ကဦးကျွန်တော်တို့ကာဝယ်ဆီးတွေကိုထုတ်ထားတဲ့ကာဝယ်ဆီးတွေကိုအပြောက်အောင်လုပ်မယ်။ဒီဘက်က Argument ကအငင်းပွားတာကအစိုးရတွေက UK အစိုးရကအဲ့ဒီ Omicron အပြောက်အောင်လုပ်မယ်ကာဝယ်ဆီးကိုငါတို့ကထတ်ထုတ်ပြီးတော့ကာဝယ်ဆီးကိုထက်ပြီးတော့အားတင်မယ်။ဘူဆာလုပ်မယ်။အဲ့ဒီခုနဲ့ငါတို့သူကိုရင်ဆိုင်မယ်။ ဒါဆိုရင်အဖြေရပါထွက်လာနိုင်ပြီ။ဘာမှမလုပ်ဘဲငုတ်တုတ်ထိုင်နေနေစာရင်တော့အဲဒီကွာွယ်စီအဲဒီကုမိုင်းခရွန်ကိုငါတို့ဘူဆာအားကပြန်ပြီးတော့တုတ်ပြန်နိုင်တယ်၊တို့မို့လဲထိန်းထားနိုင်တယ်ဆိုရင်ငါတို့နိုင်ငံမှာတည်ဆုံးတဲ့နှုံစီးရုံတဲ့တဲ့နှုံယော့သွားမယ့်ဆူတဲ့ရှူတာောင်းနေတို့ရောကအခုအဲ့လိုမနေ့ကကြီးညာတာအဲ့ဒီတော့အသက်ဆက်ရှင်နေအားလုံးကို ကဘွေစီတတိယကြိမ်လူတိုင်းကိုโทรပေးတော့မယ်အဲ့ဒါကလေဒုတိယကြိမ်โทรပြီးတော့3လအရင်တော့6လစား3လ short ပေးလိုက်ပြီ3လအတွင်းမှာ eligibility ပေါ့နော်โทรခွင့်ရမယ့်လူတွေ14သန်းရှိတယ်အဲ့14သန်းကို January လအကုန်မှာ새โทรဖို့ရဖို့ appointment ရစီရမယ်โทรပေးပြီးလို့သူမပြောဘူးနော် appointment ရစီရမယ်အဲ့ဒီတော့တိုင်းကန်လုံးအတိုင်းတားနေကဘွေစီ center တွေဖွင့်မယ်စစ်တက်ကိုအကူညီတောင်းလိုက်ပြီတပ်မတော်သား400ပါ လာရောက်ကူညီမယ်စစ်တပ်ပါအကူအညီတောင်းလိုက်ပြီးပထမဝေးမှတော့အတိုင်းပဲပြီးတော့တနေငံလုံးမှာကာဝယ်ဇီထူစင်တာတွေအင်းနဲ့အားနဲ့ပြန်ဖြွင့်မယ်အဲ့ဒီတဲမှာမှအဓိကဆေးရောင်းတဲ့ဆိုင်တွေကျောင်းဆိုင်တွေဈေးနေရာတွေမှာလေသူရာဂျီစကန်းတွေဖြွင့်ပြီးဆေးထိုးပေးမယ်ပြီးတော့အေပိုကလီကစီးကွန်မြူနတီကလည်းနိုင်ငံတော်ကနေပြီးတော့လူတယောက်ကိုဆေးတစ်လုံးထိုးပေးပြီးတိုင်းဈေးထိုးတိုင်းပေါင်60ပတ်ဆံပေးမယ်အလကားမဟုတ်ဘူး รู้ลาပြီးတော့ဒီ facility လောက်မင်းတို့ရေးစေကုန်မီကြီးတွေတော့ကာဝန်ကြီးလူတွေကိုโทรပေး။ဒါပေမဲ့ booking ကတော့အစောအားလောက်ပြီးနေ။အဲ့တော့ပေါင်90ပြီးနေ။ပတ်စာတကယ်လို့စနေသနေငွေနေမှာမင်းတို့อ่ะမင်းတို့တို့တို့မလာတို့တို့ဝန်နေစနေသနေငွေနေပိတ်ရဲ့ရှိတယ်လी။ဒီစနေသနေငွေနေမှာဖွင့်ပြီးတော့မင်းတို့โทรပေးရင်လားပေါင်ဘုံโทรပေးမယ်။စနေသနေလာနေတောက်ဂျန်နေကိုโทรပေးရင်လူတယောက်ကိုနိုင်ငံသားတယောက်ကိုစေထူတိုင်းစေထူတိုင်းနိုင်ငံတော်ကနေပြီးတော့အေးစေထူပေးတဲ့ကုမ္ပဏီတော့မဝင်လဲအဲ့ဒီ အဲ့ဒီလူကိုကုမ္ပဏီကိုလူတယောက်ထိုးတိုင်းထိုးတိုင်းပေါင်90ပေးမယ်စနေသနင်္ဂနွေမှာထိုးပေးမယ်ဆိုရင်9ပေါင်ဖြတ်ထုတ်ပေးမယ်95ပေါင်ရမယ်အဲ့ဒါအပြင်တချို့သောနိုင်ငံသားတွေကကျမကြီးမကောင်းဘူးမတန်ပစံဖြစ်တယ်ကာကွယ်စည်းထိုးတဲ့နေရာကိုမလာနိုင်ဘူးအဲ့ဒီလူတွေကိုမြန်မာအင်ဂျင်ယောက်တတ်ထိုးပေးမယ်ဆိုရင်ပေါင်30ထပ်စောင်းပေးမယ်ပြောချင်တာကပေါင်80ရမယ် when only situation ဘသူကမှအလကားမလုပ်ပေးဘူးလောကကြီးမှာလောကကြီးမှာဘာမှမွေးကြည့်ရဲအဲ့တော့ နန်ရိုအာအဲ့ဒီပလန်ကိုမနေ့ကချပြလိုက်ပြီဒီလူတွေ၁၄တန်းကိုဒီ၂လအတွင်းမှာအပြီးသတ်မယ်သူတို့မှာစိတ်ဝင်တယ်အင်အားလည်းရှိတယ်ပေါ့ဗျာသူတို့စူဇာနာလာတွေရှိမယ်ဒါကိုပြောချင်တာဒါမှမဟုတ်ပြောချင်တာကကမ္ဘာပေါ်မှာပတ္တမဆုံးနိုင်ငံ UK ကပဲစတာပါကာကွယ်စည်းကူလည်း UK ကပဲစထူတယ်မနေ့က UK တိတ်တံပညာရှင်နဲ့ UK အစိုးရကအဲ့ဒီပလန်ကိုချပြတယ်ကမ္ဘာဘာနိုင်ငံမှမချပြရသေးဘူးအသက် session နေ့အားလုံးအသက် session နေ့အားလုံး I was it โทรไปဗျဘူစတာ Jet โทรပြီမြန်ဒုတိယကြိမ်โทรပြီ3လပြေးပြည့်တဲ့လူတိုင်းကိုလူတိုင်းကိုโทรไปတော့မှာတချေနှိမ့်ချေအဲโทรပြည့်ပြည့်အတွက်လေတနိုင်ငယ်လုံးမှာသူတို့အကူမှန်းလာတာ3000စျေးနှုန်းနဲ့ည3000ဖွင့်မှာနောက်စျေးုံနေအားလုံး1000ကျော်ရှိတယ်စျေးုံနေမှာလည်းဖွင့်ပြီမြင်တချို့စျေးုံမှာလည်းဖွင့်ပြီတခါအဲ့ဒီ3000ကလေ ရက်ကွယ်ထဲမှာရှိတဲ့မြို့နယ်တွေမှာရှိတဲ့ရက်ကွယ်ဥကျွန်တော်ဆိုကျွန်တော်ရက်ကွယ်ပေါ့ရက်ကွယ်ထဲမှာရှိတဲ့ဆေးဆိုင်တွေရှိတယ်ဖားမက်စစ်ဆိုင်တွေကိုလည်းတို့ရောက်ထိုးခွက်ပေးမယ်အဲ့ဒီဖားမက်စစ်ဆိုင်တွေကလည်းနိုင်ငံသားတစ်ယောက်ချင်းတစ်ယောက်ချင်းကိုဆေးထိုးတိုင်းပေါင်90ရမယ်စိတ်ဖို့နဲ့ဘာမှမဆိုင်ဘူးနော်ထိုးကပေါင်90ပေးမယ်စနေတနေ့ဥရီမှာထိုးပေးမယ်ဆိုရင်9ပေါင်ထက်ဆောင်မယ်95ပေါင်ရမယ်အဲ့ဒီထဲမှာမှမသမ်းမစွမ်းဖြစ်နေတဲ့လူတွေအသက်ကြီးရွေးလူတွေလမ်းမလျှောက်နိုင်တဲ့လူတွေကာွယ်ဆေးထိုးတဲ့နေရာကိုယ်အိမ်မှာပဲကိုယ်လမ်းထဲမှာပဲသူလမ်း စေတူရเนี่ยမလာနိုင်ဘူးသူ့အိမ်သထိုးပေးရမယ်အဲ့လားလဲထိုးပေးပါအဲ့လူတွေကိုပေါင်30ထက်ဆောင်းပေးမယ်ပေါင်80ရမယ်အဲ့တော့တနိုင်ငယ်လုံးမှာအဲ့ဒါမြေရက်ွယ်တိုင်းမှာဖွတ်ပေးမယ်ဆိုလိုချင်တာကဒါသူတို့သွားတဲ့ plan ဖိရက်တို့သူတို့ဒီတမတော်သားများကိုလဲအကူညီတောင်းလိုက်ပြီသူတို့ခေါ်လာတော့ jab ami လို့သုံးတယ် အလောအဟောကြီးရပြီနော်ဂျက်အာမီစေထူတဲ့တက်ဂျက်အာမီတို့မှရှိတယ်တို့ပထမဒိုးစစ်စာထုတ်ပေးတော့မှာတို့အဲ့လိုတနိုင်ငံလုံးအထိုက်တာနဲ့အကြီးကျယ်လုပ်ပေးခဲ့ဘူးတယ်ဟိုကျွန်တော်တို့ဒီမန်ချက်စတာယူနိုက်တက်တို့အာဆင်နယ်တို့ဝက်ဆန်တို့ဘောလုံးကွင်းကြီးထဲမှာတို့ထိုးပေးတာအခုလည်းအဲ့အာမျိုးပြန်လုပ်တော့မှာဒါသူပလန်မော့ဒါကိုကျွန်တော်ချပြတာပြောချင်တာကအစိုးရဆိုးတာအဲ့အာမျိုးအစိုးရ လင်းနေတော့အဲ့နိုင်တို့တို့ချပြနိုင်လားလင်းနေတော့တို့အဲ့လိုချပြခဲ့လားပြည်သူကိုအုတ်ချုပ်ခွင့်ရှိတယ်အုတ်ချုပ်ချင်တယ်ဆိုရင်အဲ့လိုမျိုးအစီအစဉ်တွေချပြနိုင်တဲ့အင်အား వో ရှိသလားစဉ်းစားရတာ వో ရှိသလားအဲ့တော့ပြောချင်တာကယနေ့ပြည်သူတွေစည်းရနေတာဒုက္ခရောက်နေတာဒီတော်လိုင်းင်းနဲ့ဘာမှမဆိုင်ဘူးအာလာသိင်းလို့ဖြစ်တာနှစ်90တို့အုတ်ချုပ်ခဲ့တို့ဖြစ်တာအဲ့ဒါအရှိတရား ไอ้ไอ้ศิตะยาฤณีเนี่ยดอกปิดูฤดูก็ลาพี่รอเปียวรู้ไม่ยากูโซรากูหุบปาเดไอ้โลสนิทกางโหทวอบ่ด้วยถ้าจันเราก็จันเราก็ฉันบอกชินน่ะกะดิอกุดีนักงานมาဖြစ်နေတာอารุโกจ๊อบ่บิเปียวနေล่ะบ่กบ่ามากบ่านักงานท้าฤาดิโลสนิทฤณีดิโลทวอနေล่ะตรุดิเดหลูฤดิเวโกฤดิเลหลูฤดิเวกูติดิละคามากูเลရှင်ပြီးတော့စဉ်းစားလို့ยาล่ะโหตรุบ่กองอูโซรากู ကောင်းတဲ့လူတွေနဲ့ကျွန်တော်တို့ကနှိုင်းချိန်ပြီးပြောပါဒါလေသူတို့ကောင်းခြင်းမကောင်းခြင်းကိုကျွန်တော်တို့ကဝေဖန်လို့ရမှာအဲ့ဒါကိုကျွန်တော်ကအပရိုက်ဆယ်လို့ပြောတာသုံးသပ်ကြရမှာကျွန်တော်ဒီအမြင်အထင်မြင်ချက်တွေကိုအမြင်ဉာဏ်ပြောဆိုနေရမှာအဲ့ဒါလေးကိုကျွန်တော်မိမောထူပြလာရရင်ကျွန်တော်ပထမဘိုင်းကိုကျွန်တော်နှီးငုံချုပ်ပါမင်းနောက်15မိနစ်မိနစ်30မှာကျွန်တော်ဒုတိယဘိုင်းစပါမင်းအရေးလုပ်ပုံနိုင်နေပါ ಬಿ အားလုံးမင်္ဂလာပါ